အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တဲ့အားလုံးမင်္ဂလာပါ Manchester City နဲ့ Liverpool ကအခုကျွန်တော်တို့ဒီစနေနေ့ရဲ့အစောဆုံးဖြစ်ဒေသစံတော်ချိန်စနစ်ခွဲမြန်မာစံတော်ချိန်ည9နာရီမှာကံပူရှိတယ်ကံမာက Man City ရဲ့အတ္တိယကွင်းမှာကံပြီးတော့ Liverpool နဲ့ Man City ရဲ့တကယ်ကိုစိတ်ဝင်စားစရာပွဲကြီးပွဲကောင်းပေါ့လေဆိုတော့ဒီနေရာမှာအခုဒီနှစ်သိမ့်ထိတ်တိုက်ဆုံးတွေ့တဲ့အခါမှာဘောလုံးပြည်သက်တဲ့ကြားမှာတကယ်ကိုစိတ်ဝင်စားစရာဘာလို့ဆိုဒီပွဲကတကယ်ပွဲကြီးပွဲကောင်းဖြစ်ပြီးတော့ဒီနှစ်သိမ့်ကလည်းဒီဘက်နောက်ပိုင်းမှာတကယ်ကိုဒါအပြန်လန်နဲ့အကျိတ်နဲ့ကစားနေကြတဲ့အသင်းဖြစ်တယ်ဆိုတော့ Man City ဆိုရင်အခုလက်ရှိမှာအဆင့် Liverpool ကအဆင့်2 Manchester City ကတော့နောက်ဆုံးပွဲစဉ်မှာကျွန်တော်တို့ Chelsea ကို4ခုစီတီးကြတဲ့အချိန်မှာ Liverpool ကဒီတစ်ဖက်က Brentford ကိုတော့ကိုပြန်နေနိုင်ထားတယ်ဆိုတော့သူတို့နှစ်သိန်းကြားမှာအာတာချင်းအားနည်းချက်ရှိချင်မှာယာဂန်ကလော့ကတော့အခုမန်စီးတီးရဲ့အင်ကွေးဖောင်နဲ့ပတ်သက်လို့သူကဟိုတနေ့ကသတင်းစာရှင်းလင်းပွဲပေါ့လေဒါမန်ချက်စတာစီးတီးကအင်ကွေးမှာနောက်ဆုံး23ပွဲစတိုက်ရှုံးပွဲမရှိနဲ့နိုင်ပွဲရအောင်ယူထားတယ်23ပွဲစတိုက်အင်ကွေးနိုင်ထားပေမဲ့ကလော့ကတော့ဒီလိုမျိုးဒါအချိန်တော်ကြာတင်ထားတဲ့မှတ်တမ်းတွေကိုသူတို့ဘက်ကအဆုံးသတ်ဖို့ဒါအကောင်းဆုံးအခွင့်အရေးဖြစ်နေပြီဒါကြောင့်လဲဆိုလီဗာပူးကစားသမားတွေရဲ့လက်ရှိယုံကြည်မှုနဲ့လီဗာပူးကစားသမားတွေရဲ့လက်ရှိဖော်ဝါလည်းကြောက်ဖို့ကောင်းတယ်။ဘာလို့ဆိုတော့လေဗစ်စင်အသင်းရဲ့နောက်ပိုင်းပွဲစဉ်မှာလီဗာပူးကစားသမားတွေရဲ့ဖော်ဝါတော်တော်ကောင်းတာ။အခုလက်ရှိမှာကွင်းလေကစားသမားကအစားတိုက်စစ်ပိုင်းအတွက်လီဗာပူးကတော်တော်လေးတည်ငြိမ်နေ။ဆိုတော့အခုကလော့ဘက်ကလည်းဒီပွဲအတွက်ကိုတော်တော်လေးယုံကြည်မှုအပြည့်အဝရှိတယ်ဗောလေ။လီဗာပူးမှာကအခုဒီနေ့ရာသီအတွင်းဆိုဖာမှာတိုက်စစ်ပိုင်းကမိုဟမက်ဆာလာက12ဂိုးသွင်းထားတယ်ပြန်ပွဲစုံမှာဒီဂိုဂျိုတာက8ဂိုးသွင်းတယ်ဒါဝင်နူးညက်က9ဂိုးသွင်းတယ်နောက် DS နဲ့ကပူက4ဂိုးသွင်းထားတယ်ဆိုတော့လီဗာပူးရဲ့တိုက်စစ်တိုးတက်သွင်းထားတဲ့စုစုပေါင်းပြိုင်ပွဲစုံ44ဂိုးမှာဒါသွင်းဂိုး20 32ဂိုး35ဂိုးကဒါတိုက်စစ်မှုတွေကသွင်းထားပြီးတော့ကျန်တဲ့ဂိုးကို support domain support line ရဲ့ Craven Bash ရဲ့ Andrew ရဲ့တစ်ဖက်ကဒီ Andy Robertson ရဲ့တွင်းထားတယ်ဆိုတော့သူတို့ရဲ့တိုက်စစ်မှုတွေရဲ့အရေးပါဘူးကအရန်ကောင်းတယ်ဆိုတော့ Klopp ကအကြောင်းမူ Liverpool အသင်းကအဝေးကွင်းမှာ Manchester City ကိုဒီချိန်မှာနိုင်ဖို့အကောင်းဆုံးအခွင့်အရေးဆိုပြီးတော့ပြောနေကြတယ်ဆိုတော့အခုလောလောဆယ်ဒီနှစ်သိန်းအကြောင်းကိုတွေ့ရင် Liverpool ရဲ့ကလီဗာပူးကအဝေးကွင်းမှာမန်စီးတီးကိုနိုင်မလားဆိုတဲ့အချက်ဖက်ကွာဒီယိုလာလက်ထက်မှာတော့ကွာဒီယိုလာကပရီးမီယာလီဂ်မှာလီဗာပူးလုံးဝမရှုံးဘူးရှုံးပွဲမရှိထားဘူးဗျာသူကတောင်းလျှောက်ကစားတဲ့ကစားဟန်ရောနောက်တစ်ခုကအင်ကွေးဆွတ်ဆောင်ကြီးကလည်းသူတို့တော်တော်လေးကြီးနေတယ်ဆိုတော့ဒီနှစ်သိန်းကြားမှာဒီအပြောင်းလဲအနေနဲ့ရလက်ပိုင်းကတော့တည်ရလက်များတာမှန်ပေမဲ့အပြန်လန်အတွင်းကိုနေဒါလီဗာပူးကိုဟိုမန်စီးတီးကသူ့အင်ကွေးဆွေးတော့အားသာချင်အမြင်ရှိတယ်ဆိုတော့အခုပြီးခဲ့နှစ်တကတွေ့ထားတဲ့ကြော့ပေါ့လေပထမကြော့ကလီဗာပူးကွင်းမှာတခုခုရှိနေနိုင်တယ်ဒုတိယကြော့ကျတော့မန်စီးတီးကသူ့ကွင်းမှာ 4-1 နဲ့နိုင်တယ်ဒါပေမဲ့၈တနစ်တုန်းကတော့ဒီနှစ်သိန်းကြားမှာဒါ community တိုင်းမှာလီဗာပူးကနိုင်ပြီးတော့ဒါပရီးမီးယားလိမှာတော့တည်ကြတာပေါ့လေလီဗာပူးကမန်စီးတီးကိုအဝေးကွင်းကနေလာနိုင်တာကခက်ရှားရှားကြီးဆိုရှာဂန်ကလော့ပြောသလိုမျိုးလီဗာပူးကမန်စီးတီးရဲ့အင်ကွေး23ပွဲစတိုက်ရှုံးပွဲမရှိစံချိန်တည်ထားမှုကိုအဆုံးသတ်နိုင်ပါမလားဆိုတဲ့အချက်ကတော့နည်းနည်းလေးတော့ဒါဒီစဉ်းစားစရာပေါ့လေဘာလို့ဆိုတော့အခုလက်ရှိလီဗာပူးရဲ့တိုက်စစ်က39ပွဲမှာ34ဂိုးသွင်းထားတဲ့လီဗာပူးအသင်းကိုလီဗာပူးတိုက်စစ်အတွဲကကြီးပဲဒါသွင်းဂိုး30ကျော်သွင်းထားတယ်ဒါဟာတော်တော်ကောင်းတယ်ပဲ9ဂိုးပဲအခြားအသင်းတွေမသွင်းတာဆိုတော့အခုလက်ရှိနေထိုင်ရလီဗာပူးအသင်းနေနဲ့35ဂိုးလောက်တွင်းထားတဲ့သူတို့ရဲ့တိုက်စစ်ပိုင်းကယာဂန်ကလော့အသင်းအနေနဲ့မန်ချက်စတာစီးတီးရဲ့အတ္တီယကွင်းမှာသွားပြီးအနိုင်ယူမှာမန်စီးတီးပါအခုဒဏ်ရာပြဿနာကြီးတော်တော်ကင်းသွားပြီအက်ကေလည်းပြန်ပါမယ်ဆာဂျူကူမတ်လည်းကောင်းပြီအက်ဒီဆင်လည်းပါပြီဟာလန်လည်းရှိတယ်တစ်ချိန်တည်းမှာပဲရူဒီလည်းပြန်ပါမယ်သူတို့ကွင်းလေကမတီးရဲ့နူနက်စ်နဲ့ကိုဗစ်ချီရဲ့ဒီဘရိုင်းနာကလွှဲပြီးကျန်တဲ့ကစားသမားတွေအကုန်လုံးလူဆုံးနေဆိုတော့မန်ချက်စတာစီးတီးရဲ့23ပုံပွဲစတိုက်ရှုံးပွဲမရှိအင်ကွေးနိုင်ပွဲဆက်ထားတဲ့စံချိန်ကိုဒါဂျာဂန်ကလော့နဲ့လီဗာပူးရှိုးချိုးနိုင်တာဟာလန်အထူးကြရတော့သူကိုမသွေးနိုင်နှစ်သိမ့်ရှိတယ်ဒါပရီးမီးယားလိမှာဘရန်ဖို့နဲ့လီဗာပူးဟာလန်တော့လည်း challenge တစ်ခုပဲမန်ချက်စတာစီးတီးနီးပြဒါဂွာဒီယိုလာကတော့သူတို့အသင်းရဲ့ကြောင်သူကောင်းကောင်းယုံကြည်မှုအပြည့်အဝရှိနေတဲ့အချိန်မှာကလော့ကလည်းလီဗာပူးရဲ့ဒါလက်ရှိဖုံနဲ့ချေစွမ်းကြောင်းမန်စီးတီးကွင်းမှာတစ်ခုခုလှုပ်ပြနိုင်လိမ့်မယ်လို့ယုံကြည်နေတယ်ဘယ်လိုမြင်ကြလဲ23ပွဲဆက်အင်ကွင်းရှုံးပွဲမရှိစံချိန်တင်ထားတဲ့မန်ချက်စတာစီးတီးနဲ့ဂွာဒီယိုလာရဲ့အင်ကွင်းပတ်တန်းကိုယာဂန်ကလော့တို့ချိုးသွားနိုင်မယ်လို့ထင်လားကိုမမဝင်အောင်မချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်